လဲချစ်ခဲ့ဘူးတဲ့လွမ်းလဲလွမ်းဘူးပါလေတိတ်ဆိုတော့လွယ်နဲ့မေးလို့မဖြစ်နိုင်နဲ့မျောလင်းခြင်းမထားတဲ့မှတီးပေမဲ့ဒီရနေတယ်ရှင်နာရီနဲ့တို့ချက်တွေတူညီတယ်ဝေးခဲ့တာဘာကြောင့်လဲတို့ဘဝတွေကမကောင်းခဲ့ဘူးကွယ်ဘုံမြင်တွေသာဖြစ်ရင်ကောင်းလိမ့်မယ်ခရောတဲ့ညို့မပြတ်နိုင်သေးတော့ခံစားရပါတယ်တကယ်ဆိုဝမ်းခုဟာစီးရချထားခဲ့ပြီပဲကံချမလိုပဲတွေ့တာဖြစ်သိမ်းလို့ကြိုးစားလိုက်ပါကွယ်တို့မြောက်ချစ်ကူးမြရဲ့တို့လွမ်းခဲ့တဲ့မြရဲ့ဟိုတိတ်မှာပဲပြီးပိုင်မြေမြုပ်ပြလိုက်မယ်